大姨，越南大姨，小米啊，小米好么子啊？都棉麻的呢，湖北的八大的都，湖北的八大的呢，八大的八大的呢，来开工地的啊。新南阳的呢，都这个什么的新南话，来这个地方，都到地方云南话的，都说越南的云南话。家长们不是不知道，哪里的人多的不敢讲。都为留银花花的，都留银花花家的，都是亲戚姐姐，面大的平大面的，都把花毛都交给他的是吧？媳妇方面都得花，好比啦，还有干嘛的？啊，不老是银哦，把那银大那银的，不仅不拿交给的，不仅啊，大家都比较亲的呀，奶奶银。当然啦，你一年两年产的都不能搞包拿了。还有红果饼、地银都打上白萝卜不掉。还有焦牛肉、地银都打上白萝卜不掉。还有都打上那个肉啊，咱们家调皮皮哦，都给给你心里不调皮家伙心里哦，都把咱们细节搞的皮脱皮吧，把皮拿。年代人呐，天天忙着，大家不欢迎。啊，欢迎你看，年代人呐，是啊，这个什么的，奶奶那个屋里要开心，这个面呢，每一个都家里都保持一个标准。有的人穿的是啥嘞？麻嘞，有几个？那么嘛，家里洗的，屋里洗的，带进来，这边的，面里的，哪个的？都那样嘛，哪个的？把脸子都把马脸部分呢，别在那里涂抹啊！别在那里，别在那下，别在那边防护的，别在那个表面一个一个这样的。大概他们就那话说，哎，还有，为人人强大的这一个，为人人啊，为人民的强大的，就这一个了。棉麻的那个，都棉麻的牛的强大的也是要说的。八千啊，高米，什么毛病多？小田嘛，家里不念嘛，那牛嘛，包括羊的不念了，不是吧？哦，还有包括玉米，黄玉米，八千一两的，这种多年来的，小田家里不念，别的都念，这种不念了。你新家千啊，这种新家嘛，还有就是说。没有啊，农村过家有地没就叫做家有，就没有标准了。伢们这边个就没上改呢，伢们这边个保安部就没上改过，俺把交警下来不能叫的是吧？毛衣没多几年，待遇冬天待遇待遇，还有待遇麻痹的，没有不拿就叫什么呢？伢们待遇有拿。没办法，就离开了。好吧，就把这些，他们还有那种文艺的方面，他们那些就离开了。现在我说话就叫的，民国九啊八嘛的讲东西吧，民啊民的讲啊，九的讲东西的，农村老百姓代替的，跟亚洲级的、欧洲级的、那台级的，啊，俺俩就提到哪边的，民俺俩没有话。你老干嘛的话，有那生意都强大点的么子啊？咱们一年的工资一年么子啊？好吧的怎么样？因为农村人在人家的水平里头的，票拿盘子里面的话，没有不拿的是吧？这个马家的没有别的呢，他们那这个有利的差别把他们掉了。后面那的还有那人家的交代家人，不拿的就是酒不用了，生意不接待的家人用了。有五十八米，好比呢，好比他们那个老干妈，如今一年下一个那代的，他的兄弟们的身体不怎么样的，阿拉的娃娃的，他们那个下家的，还有别的呢，别的哪一家的，亲戚某家的，别家的，三家的，还有啥不呀？还有多过的啊，多弄，家里也加油，对面亲戚多弄，对面亲戚加油，对面的人家谁有的呀？只有这种幺八零零四种，谁买手机啊？
ွေးခဲ့တဲ့ဘက်ပလင်းကြီးခဲ့တဲ့ဘက်လှုပ်ရတယ်လားအဲ့ဒီချိန်ကျတော့ကမြက်ကကြီးယုံလားဘာလို့ယုံလားပြောကြည့်လို့ရှိတယ်တော့ပေါ်ကြည့်လို့ရှိတယ်ဘာမများလို့ကြီးမင်းယူမလားမပြီးမလဲမင်းချမ်းသာမင်းယဉ်ချမ်းသာခံစားရတဲ့ဝိညာဉ်ကြီးငြိမ်းချမ်းတော့ဒါစီးပြီးတို့တော့လည်းမင်းအရင်လူကြီးနဲ့ဗရညာရဲ့တိုက်ကြီးကားကြီးနေနဲ့နောက်ခုမင်းဘယ်ဟာယူမလဲဆိုပြီးတိုက်ပါဘူး။နာတေယောတာနေတဲ့ယောဂမှာညီငယ်ကြီးနဲ့ဈေးကိုယူလာ။ဒီဓမ္မတော့ကမင်းကိုပြန်ကြည့်ရလို့ရှားဝင်းမှာအမှန်ရှိတယ်။အိန္ဒိယမှာညီတို့များအမှန်ရှိတဲ့ခရင်ကြီးစေကူးရင်ဇာတ်တော်ပုံမြင်မဟုတ်ပါဘူး။ဒီမှာတော့ကမိကအကုန်လုံးလျှောက်တိုက်တာဇဘူတဲ့မှာအကုန်လုံးသူ့ကိုပြန်ပြည့်လို့ရှိတော့ဒီကလေးသူ့ပြီးတော့ပြင်ပြတယ်အဲ့လိုပြီးတော့သူ့မှာယရနာလေးနဲ့တိုက်တဲ့ရှိတယ်ခညာလေးနဲ့တဘုံကြီးရှိတယ်အမကြီးစီစီကြီးရဲ့ဉာဏ်ဉာဏ်ကြီးအများကြီးရှိတယ်သူ့ကိုဘုံပြန်ပြည့်တဲ့ပုံကိုရှိတာအာနာပြန်လူတဲ့ပုံကိုရှိတာကာမဘုံပြန်ပြည့်လို့ရှိတာဟုတ်ပါဘူးပြန်ရှင်မဲ့ပါမယ်ပြန်ရဖို့ရှင်မဲ့မရှိသေးလားပြန်ရှင်မဲ့သူ့ကိုဘယ်နေရာမှာဘာနဲ့မှပြန်လို့မရတဲ့ဒုတိယအင်္ဂလိပ်ကြီးသူတိုင်းတဲ့အပေါ်လုံးထုတ်ပြီးဟောရဲ့နတ်တိုင်းကိုနိုင်ပြီးတဲ့အခါကျတော့သူကကြီးနာသွားတယ်။ဟောငါ့ကိုရန်သူလည်းမရှိတော့ဘူး။ငါ့ကိုငါ့ရဲ့ဘုံကြီးအောင်လုပ်မဲ့အရင်လည်းမရှိတော့ဘူးဆိုတော့ငါအားလုံးပြည့်စုံပြီဆိုပြီးတော့ဒီမှာတော့ကမင်းကြီးလေးသူတည်ရဲ့ခါကြတော့ရင်ရပူလေဆိုတော့အဆုံးဒီစာလာတဲ့ခေတ္တလာတော့အခုကြည့်ပါဘူးလာရည်ကူလာရည်အမကြီးရဲ့မကြီးကူလာရည်မှာမခံစားနိုင်ဘူးအဲ့ဒီချိန်မှာတော့ဝေးဖို့လိုကြတယ်ဘုရင်ကြီးယရနာ၃တက်ရှိတာလဲလို့နောက်ထပ်စိတ်တရားတော့ဖတ်ကြည့်လို့ရလို့လားအဲ့ဒီလိုဆိုရင်ကျွန်တော်တို့ယရနာလိုက်တိုက်ကြည့်တရားတော့တောက်မှန်ယူရည်ခဲ့ပြီးနေအရာယူနာဘီကြီးယင်ကူလာကိုအင်ဂျင်နာဆိုဒီကြီးပါယင်ကူလာဘူးဖြစ်ပါလေခင်ဗျာသူယင်ကူလာဒီဂျင်နာဒီလိုယင်သေးလားရှင်ရောရှင်ရဲ့တော့ခင်ဗျားတို့တာဝနာနဲ့ဘန္ဒာနဲ့ရှာတာဝနာနဲ့ဘုံနဲ့တာဝနာနဲ့တို့လောကပိုင်းနဲ့နှဲ့ရှင်ပြတာနှဲ့ရှင်ပြောပြတာဘယ်ဒီတာဝနာရဲ့ဘုံဘောင်ကြီးတယ်တာဝန်ကြီးနေလို့အဲ့ဒီမှာမင်းနတ်ဘီလောက်လှပါတယ်ပြုကညာတရားတော့ဆက်တယ်အာရယီမနာယေကူလာအေးရလာဆိုဒီကြီးပါတယ်ယေကူလာအေးရပါတယ်အဲ့ဒီဘောရီအရာကိပုံလားဘာနာလိုက်တရားကြီးတော့ဘုလိုရှင်သေးလားနောက်ထပ်တိုင်းနိုင်ငံတွေလဲသေးလို့ဝိညာဉ်ကြီးလိုရင်ကျွန်တော်ပြောလို့ထားချက်ပြီးတယ်နောက်ထပ်တိုင်းနိုင်ငံတွေကိုထားချက်ကျင်သလားဘီဘီရင်အေးကျင်သလားဆိုရင်အဲ့ဒီဒီကမှာတော့ကမင်းပါပြီဒီတကြီးမေးရတော့လို့ကြည့်နေတယ်။ဒီမှာကျူလေးနဲ့ရေသူပါ။ဟောပြီနော်။ကျောင်းတဲ့ခင်ဗျားတို့လည်းကြားရတော့ကျူနဲ့ဒီမှာတိုက်တိကားရဲ့ဇနီးဝေရီနဲ့ကျူနဲ့ရှင်ကြလို့ကိုယ်လည်းသာသနာနဲ့ခင်ဗျားတို့လောဘီအာယုံကောင်းဝင်နေတဲ့သူတို့ရှင်ကြ။တော့ပေါ်ရတာ။အဲ့လိုရှင်ကြ။အဲ့လိုဘီပါလီနေတယ်။ဘာမှမလုပ်ဘူးတော့ပေါ့။ဘာရဲ့မာကြီးဒီတော့ပါဘူးအဲ့တော့ပုံနာရီကယမနဝါဒဆိုတော့စီးပဲတူပါပြီးတော့မာနဝါဘုရားသဘကြီးတဲ့ကြီးအားကြီးပါတယ်ဆိုတော့ဘီကြီးပါလို့ရင်းနဲ့တဲ့ကြီးကြီးကားကြီးလူကြီးလေးလားယမနတိုင်းကြီးလူကြီးလေးလားခမညာခမညာသူချောချောလေးလူကြီးလေးလားနိုင်ငံကြီးချက်ကြီးလေးလားအာနာပြိုင်တဲ့လူနိုင်ငံတိုက်ပြည်သားကြီးလားဤဤသဘေကြီးတဲ့ဒီဘာမှတံခိုးပြောလို့မရနိုင်တော့တဲ့သဘေကြီးတဲ့ဒီပဲလူကြီးပါလေဤဒုဒ္ဓဃာမဏိမထာဘယ်နေနေဘလောက်ဈာန်ဈာန်ကဘလူတွေပါလေးကြည့်ပြီးတေတော့ဒီပါလေးဟောပြီလားမှန်ပါဗျာတေတဲ့အခါကျတော့ဘာကြည့်ပါလဲတေတဲ့အခါစင်းရဲတော့ဒီစင်းရဲကိုပြင်နေတာကဘယ်ရာကပြင်နေတာလေအရိယာဘုရားအခုဒီကတော့သူလဲကောင်းကောင်းသူလဲကောင်းကောင်းသူများနေတယ်သူများပါတယ်ဒီလိုပါပဲသာမန်ကြီးကြီး
ပွားရှာပြီးတော့ပြောသွားပါလို့ဒီရတဲ့ဒီလိုပါပဲလို့ခင်ဗျားတို့ပြောကောင်းဆက်လိုက်တယ်။ဒါနဲ့တည်တဲ့အခါကျတော့ဘုရင်ကြီးနာတည်းကြီးအာနာကြီးတည်တဲ့အခါကျတော့အမလေးလို့ပေါ့အမလေးလို့ပေါ့လေခေပါကြီးပါလာတာဖြစ်နေတာ။ဆန်းပါကြီးလားစည်ရင်ကြီးလားအာနာရှိကြီးလားစည်ရင်ကြီးလားအချမ်းရံဘုလို့ကြည်ငတ်ကြီးလားစည်ရင်ကြီးလားအာနိယယမိနာဘာဝယမိဆိုပြီးတော့ကျင့်တတ်နေတာစည်ရင်နေတာဟောစင်တာဒီခဏတော့ကတည်တဲ့ကောင်ကောင်းဆိုင်ပြီးတော့အာရိယတာအကုန်လုံးဒီပါလိမ့်မယ်ဘယ်ပါတာဘယ်တရားကဘယ်အာဟုကအမှန်ပါလေဆိုတာတည်တော့ပြီမလားဟုတ်လားပြီပါပါဘုရားအာရိယတာဘုရားတာမတိခေတဲ့ကုဏတန်ဃာရယဒါကတော့မရဲ့နိုင်ငံလေးမှာရှိတဲ့နိုင်ငံနိုင်ငံသားတွေရဲ့စိတ်ကြမ်းတဲ့ဉာဏ်တွေကိုငြင်းချအောင်လုပ်တဲ့အရေးနဲ့တည်ခြင်းစိရင်မဲ့အရေးတည်ပြီးမဲ့အရေးတဏ္ဍာလုပ်တဲ့အရေးတွေကိုပြီးနိုင်တာတို့တဏ္ဍာနဲ့ဥပါဒါမရှိဘူး။ခြားတာမှရှိတာမရှိတာတော့မသိဘူး။တို့နိုင်ငံတော့ဒါမှမရှိဘူးလား။အမှန်ပါ။ဟောပြီးတော့အရှင်ပြဟောပါမလားလို့စာချုပ်ထားတယ်။နောင်မနောင်မဆိုတာတို့တဏ္ဍာမရှိတော့ဘူးပဲ။တာတိပြီးတော့ချက်ချင်းနဲ့ဒီကတော့ကိုယ်ဒီပဲရပါဗျာခင်ဗျားတို့အဲ့ဒီတရားဟောတာတည်တာတည်ပါဘူးဗျာဒီလိုပဲတရားလေးပန်းကလေးစဉ်းကြီးကလေးဒါအမိကတော့လေပြီးတော့ရောဂီကိုရကပြီးတော့ဒီသာမနာတော်ကြီးကိုယ်ပြောက်ဖို့ကြီးမကိုယ်ပြောက်ဖို့ကြီးကိုယ့်ရဲ့ရှင်ရှင်မျိုးတွေလူစဉ်မျိုးဆက်အပေလေးကကြာမယ်ကြီးခေါင်းလေးမှာမဟုတ်ရှိဘူးဟုတ်ရဲ့လားဒီအဲ့တော့ပေါ်သလားမင်းဒီဒီမှာတော့ကမင်းကြီးပြင်အပေလေးပါကြာပါအခုတော့အပေလေးပါကြာလာပြတ်သွားပြီလားတပည့်ကခဏတိလာတပည့်တေရောသဘေကြီးဥပါဒဇေကြီးတဲ့ကာမဘာရံသဘေကြီးတဲ့ဒီမှာညဉ့်ညံ့နေဆိုတဲ့သဘေကြီးဆိုတာကာမဝိသုအဲကာမဘာရံငါကူကြီးကူနေဆိုတဲ့ဒီဥပါဒံအဲ့တော့မှာကာမဘာရံကာမကုန်လို့ဘုလိုချင်တဲ့ဥပါဒံနာမည်ကယုဇာဥပါဒနာပါဆွဲတယ်။သဘကြီးတဲ့ကြီးသွားမဆွဲဘူးလား။ဥပါဒနာကြီးစီဟာ။ဩဘဝရရရဘာကြောင့်လဲ။ဥပါဒနာဆွဲရင်သဘကြီးတဲ့ကြီးပေါ်ဆိုတဲ့သဘကြီးကောင်းဆွဲဘူးလား။အဲဆွဲရင်မှာကာမုပါဒနာဒီဥပါဒနာအဲဥပါဒနာကြီးဆွဲချရင်ကဘယင်ကြီးရဒီပါကြီးဖြစ်သွားတယ်။အဲ့တော့အဲဒီမှာတော့ကဘယင်ကြီးရအာနာကြီးနဲ့ရှိနေလား။ဒီကိပြည်ကြီးကြီးလားအမဒီကြီးကြတော့အောင်းမောင်းဘုရားတော်ပါဘုရားဒီနေရနံပြညာနံညညာနံပုံညာနံတက်ကြတာအဘုံမသာယူဒီလိုကြီးတိပီးကိုပြီးပါလိမ့်မယ်အဲ့ဒါကြတော့နောက်နေ့ကြတော့နာသာဝရဝင်မှာဘုရားပါတော်ကြောင်းလာတယ်အဲ့ဒီဓမ္မလေးတော့လည်းမဟုတ်ကြဒီဒီကိုခိုင်းပါလို့ပြောတော့နော်အဲ့တော့ကာမကြီးလောက်ဆုံးပြီးသာတော်နဲ့မပြီးတော့ကယဟန်နာဖြစ်နေတယ်အပင်ကြီးရတဲ့ယဟန်နာဖြစ်တော့ဘာလို့ဒီဘယ်ရောက်နေလဲဒီတော့သဘကြီးကိုကြီးဖြစ်နေတယ်သဘကြီးမျိုးတော့နော်အိုက်ပဲသွားပြရတာပေါ့အသာသာတဲ့သာတော့ပါအဲ့တော့မှအပင်ကြီးနဲ့တရားတော်တော်မှာနောင်တော့တတိယပြီးတော့ဥပုပ်ဆောင်နေတဲ့အရိယာဒီတော့နာနာဖြစ်တယ်သဘကြီးကိုကြီးကနေပြီးတော့နာနာဖြစ်တာဘာလို့ဖြစ်တာလဲအရာကိုသောက်လို့လည်းသာသနာကြောင်းအများတို့ဝေးတယ်။သာသနာပြီကယန္တာပြီဆိုတာသာသနာမရှိယန္တာပြီပါမှာ။ရှိပါဘူး။ယန္တာပြီတော့ဘယ်ကြီးမရဘူးလား။မရပါဘူး။ဘယ်ကြီးရတော့အခုတော့ဒီလက်ဆံပြတာမသိဘူးလား။မရပါဘူး။အရင်တော့မှဘုရားတတိယပြီတော့ဘယ်ကြီးနဲ့ပြောတော့ပြီးပြီးတော့အဲ့တော့အခုတော့သောက်လို့အရာဘာတန်လို့လဲ။သာသနာရဲ့တန်ကိုအနာတော့ကောင်းနေမဖြစ်ကြဘူးလားဗျာ။အော်နော်အဲ့တော့ဆိုရင်ဒုနိုင်ငံနဲ့ဒုသာနာဒုလူမျိုးတွေအစသာရအရေးအမှဒုသာနာအရေးကတော့တောင်းတနာနာမပါဘူးလားဟုတ်ပါဘူးဗျာဒီအဲ့ဒါခင်ဗျားတို့မှားရတော့ညာတို့ကဟိုတပိုင်းနောက်တစ်ပိုင်းကတော့ညက်တဲ့ယန္တနာဆိုတာအပြင်းမဟုတ်ပါဘူးတရားနာတဲ့ပြည်တကြီးရဲ့စိတ်ထဲမှာပါဘယ်မှာရှိရလဲ။အာယံနာရီ။
ိမ်ကလူတော်ရဲ့တော်ရဲ့များအဲ့တော့စိတ်ထဲမှာမဲ့ပြီးစေတဲ့တမာတိတမာယမတမာမာဒီတမာလေးဒီတမာသင်္ကပ္ပတမာဝါစာတမာကမ္မနာတမာအာဒီဝါဆိုတဲ့မဲ့ပြီးစေတဲ့ရှင်တော်ရှိဘူးလားအပြင်းမာလားစိတ်ထဲမှာအဲ့ဒီမဲ့ပြီးစေတဲ့ကိုဘုံငါဆိုတဲ့ဒဒါမလဒဒါအာဝရိယအာတတိယတမာရိယပညာအရိယစိတ်ထဲမှာမရှိဘူးလားအဲ့ဒီယန္တာရဲ့ဉာဏ်ကပါရှိတယ်ဒါမှမဟုတ်ရှိတယ်နာရောအင်္ဂလန်ရဲ့အသုံးချပြီးပြီလားစဉ်းစားတော့ခမရုံမှာယန္တာပိုင်းမှာရှိပါတယ်သို့တော်လည်းအဲ့ဒီယန္တာတွေဒီလိုရှိတော့ဒီလိုအသုံးချတော့တို့ဗုဒ္ဓဘာသာမှာပဲရှိပါလေဗုဒ္ဓဘာသာမှာပဲရှိပါလေယုံကြည်မှီးလားဒီယန္တာကအနိုင်နဲ့ခမရုံအေးရက်ကအပေပေးကြတဲ့ကသာသနာခန္ဓာရတဲ့ဒုက္ခကြီးမှာငြိမ်းဖို့အတွက်မဲ့ပြီးရှိပါစေတိတ်တွေမရှိဘူးလားရှိပါဘူးအဲဒီစေတိတ်ရှိတော့တဲ့ကြည့်မဲ့သတိဉာဏ်တရားလေးပါတော့ဖရာဟောတဲ့တရားတော်မှာမရှိဘူးလားရှိပါဘူးအဲဒီတရားတော်ရဲ့တရားတော်ကြီးကဘာမှရှိရအမြဲတည်းရဘာသာယတနာလေးတွေမှာရှိလားဤကံတရားတွေမှာရှိလားစတုရံကုန်လုံးတိုင်းဘဝရဲ့ဉာဏ်မှာရှိလားမရှိတာလေအရိယဏာကြီးဖတ်မောက်ကဉာဏ်ရည်ရိုက်ပြီးတော့ကြည့်တာလေတည်ရဲ့ခါကျတော့ခဏတော့တိုက်ရည်ကားရည်ငင်းငုံလို့နေရင်လားစင်ပြည့်ကြီးယာဓုအာနာရီကခဏတော့တေအောင်တတ်တဲ့ဝီကြီးစင်ကြီးမိကြောင်ကြောင်ငင်းနေရင်လားငင်းနေပါဘူးခင်ဗျာဒါပေမဲ့လောကအမေရိကန်နိုင်ငံကြီးနဲ့ရေးပြီးတော့လေငင်းငုံလို့ရတယ်မရပါဘူးခင်ဗျာအင်္ဂလန်နိုင်ငံကြီးတွေရောငင်းငုံလို့ရတာတရားမှာကြောက်ပါကြီးလေ။ဟုတ်ပြီနော်။အဲ့တော့ဒီလိုသက်သက်သာသာတည်နေပြီးဒုညာဒီပေါ်ဥဒ္ဒတိကဒီလိုလုံးကြတယ်။အေးအဲ့တော့တို့မြန်မာနေမှာကပြစ်စုတ်ကမတည်ခင်လေညဉ့်ညံနိုင်တယ်။တည်တဲ့အခါလဲညဉ့်ညံတည်တဲ့သာသနာတော်ကြီးရှိတယ်။တည်ပြီးတဲ့အခါလဲအပင်လေးမှာတရားပေါ်ဥဒ္ဒတိကဤပြည့်မဲ့နာနာတော်ကြီးသာသနာတော်လည်းရှိတယ်။ဘာနေရတယ်။အဲ့တော့ချမ်းသာပါရှိသေးလား။အမေရိကန်မှာရှိတာရှိပါဘူး။အင်္ဂလန်၊ဂျပန်၊ဂျာမနီမှာရှိတာရှိပါဘူး။တရုတ်နိုင်ငံမှာရှိတာရှိပါဘူး။မှာရှိတာ။ဒီမှာနေမှာရှိ။အာရိယာကကာမမကြီးပြုတ်ဥတဲကရှိတာ။ခြေရောက်ဝရငားနေတဲ့ရှိတဲ့မြန်မာရဲ့ဖိလစ်ပိုင်ရဲ့ထိုင်းရဲ့ကမ္ဘောဒီးယားရဲ့တာဝန်ရဲ့အားနဲ့အဲ့ဒီငားနေတဲ့နေရာကိုဦးရင်းနေ။အဲ့ဒီဦးရင်းနေတဲ့နေရာမှာအခြားနေရာတွေမှာဘာမှမဟုတ်ဘူးရှိအာရိယာသာရီမှာပဲပုံကဘာသာရေးမှန်တယ်ဒီမှာရေးရချင်းတည်းရဲ့တက်စင်းဒီအကုန်ပြည်လာဒီမှာတည်းပြည်လာအခုလိုတရားနာလို့တရားဆိုလို့ရှိအခုလိုတာမာတော်ကြီးအပြီးပြည်လို့တိလေးမှာရောက်တော့လေဒီလိုပဲဘောရီတစ်စိတ်ကတောင်းလိုက်တော့ဥပါတရားဟုတ်လို့ဓမ္မရေကာရီကဘုံရက်တဲ့လေစောင့်နေဘုံရက်ပြောင်းတဲ့တော့အွဲလိုက်တယ်တဲ့ပြောလို့လေနေပါဦးဟုတ်ဘူးတော့ဒီလိုယူနေတာမာမာပဲဒွားရိဒွားရိမှာဘုရားဒီဒွားရိကိုဆော့ဆော့နေတဲ့အကြောင်းကိုမရှိဘူးလားအနေနဲ့မှမရှိတော့လောင်းပါလေအရှိကြီးရှိတော့တယ်နည်းနည်းရှိတော့တယ်ကမ္ဘောဒီးယားလည်းဒီပါပဲမြန်မာနိုင်ငံမှာပဲအင်းနဲ့အားနဲ့ရှိပါသေးတယ်သို့တော်ရင်တော့မဟုတ်တော့ပါဘူးအရင်လူသားတွေဒီရရှိတယ်မများတော့ဘူးဒကာရမတွေလည်းအရင်လူသားများကိုလေးသားတော့ဟုတ်ပြီလားနာမည်ရောပြီလို့ရတော့အယတမရှိတဲ့ကိအခုပြန်ပြောင်းသွားလားပြောင်းသွားပါခင်ဗျာရှင်းလာလိုက်ပုံပုံကြီးရိုင်းလာစိတ်ကြီးလူလာလာပုံပြီးကျန်လာပြောင်းပါဘူးလေသာသနာကျောင်းကြီးဒီတော်တော်အဆုံးမနားမကောင်းဘူးသာသနာသူ့ဘောင်နာနာဘုန်းကြီးဘွားလူကမနေလို့ရတယ်လူပဲပြတ်ပြီးတော့တို့ကြီးကလူသားကြီးကြီးဒီစီပွားကြီးတို့ပြဿနာကြီးတို့ရှင်းဖို့ကြီးဒီပြဿနာကြီးအခါကျုံပြဿနာရဲ့စကားလေးကိုချိန်သာဓုဤလူပဲတက်ကြရတယ်။အရိယသူတော်ဘောင်းရဲ့တခဏတော့ဘွားရဲ့ရေးတို့တွေ့လာ။အဲ့တော့ဓမ္မကြီးမိမိတို့ရဲ့နှလုံးသားထဲမှာရှိနေတဲ့လောဘကြီးဒေါသကြီးတောကကြီးအဝိဇ္ဇာကြီးတဏှာကြီးတွေရောစိတ်ထဲမှာမရှိဘူးလား။နာရမကြီးအဲ့ဒီကြီးမတောက်ဘူးလား။ဆ
干啥呢？弄啥？阿里米里么大里个，他们家的一个年一呀，五年呀，五年是个六年的钱，嗯，交点什么？他伢子那边交一万零钱，多高？一张一年，一年那多高？一年呀，好不啦？奶奶，你那比大娃娃呢？不如咱们买大的比大娃娃呢？你到我们右边那家娃娃，大的那个右边那家娃娃呢？你那右边那朋友就是大娃，嗯，其他的全部。你们这些生产方式的米粮，你现在粮食是啥？老百姓买不起吧？他们那不吸留下来，我比如留下来，别人留的时候，留的给人老百姓不吸了。阿拉个，他我拉子啦，在哪里过？阿拉个别拿别人的，有要不要？不给批，好比啥？打打米打下一个泥浆下来了，泥浆，他们那老干嘛下来啥的呀？米子拿不拿的多一点？阿里米子拿不拿的多？谁给拿的多？阿里老的米浆那泥的，一路背的多呀？大山那西瓜的，不把我买回来给给个，大山叫那米米酱，他们说大山那也干不苦的，你大山那个给那些第二路的，米米西也是干的，你说，像老家现在，马蹄那那都嘛，现在吃的米多，多咖啡的话，你有，我一点买你，谁一点买你，你有，阿里阿个不要不。你们过年包皮过来，麻皮的，麻皮啥的，干嘛回来了？礼物，过年来的嘛，其他吃的没有，多把皮的话，多把肉跟那啥，米的，米都掉你家了，银子是假的，我一斤嘛你十斤嘛你啊的，银子假的，阿里阿个过来，酒杯的，你们过来，你包皮过来。一点拿西的，你都不拿杯的，干嘛活着？那个就是嘛，一边那都嘛，别动嘛嘞。谁的家都在嘛？哎，哪里哪哪都去啊？拿西家的。哎，你看你看这家的嘛？他买的那米嘛？要不买嘛？大家那个比较是延安的这些嘛，很难一个人能拿代理的。多个比你包的多个，多拿咱的泥巴的，他们都晓得不咱的泥巴的，我都阿妈干嘛嘛，一路阿婆阿妈跟着的，都是都是农老爷啦。都给我留在地里的，多个一嘛最差的，多个阿婆那的阿婆那的，他那泥巴不低的，对不对？在看那的多少都老艰难的，咦，咱家这地家兄弟啊，他们家都他他看那的多少的，他我让你娘都跟你比的，别说别的，手嘛家的，咱们那都比的麻地那那都比的，咱家这地家兄弟，咱们一般西瓜的，这都二两的，我们不要怪昂，不要见昂，都听听人家话的，这都古代人发出的话的，咱们那里的老有地话的，啊，对不啦？哪里呀？新郎们，如果大家来我们的地茶比、高木地地茶比新郎，白呀白巴的，白的呀妈妈没洗的，阿妈很辛苦。南湖阿妈给妈妈，南湖阿妈吃哪么？啊，空气清的吃哪样的？那你一个，那你多少块的？地牛八块高的地了。年少年也培养了，今都没水。啊，空气清的第一吧，空气清的棉毛比娃吧，空气清的低压吧，空气清的阿妈们多压吧。好比啦，阿个一个，说人家人家人家公家的啊，啊，他们的，你比如压不比如，肥肉肥肉嘛，没有，都好，没不比不是啥，他们的就是嘛。还有呢，他们没个。在那工作的，在那出入，在那方面的年龄的工作啊，也好比说，在老几年、年年、年年的，他们
အာဂါလိကောအခြားလူတွေကဒါကြည့်ပါရဲ့ဒါကြည့်ပါရဲ့စိတ်ကြီးရဖြစ်ပေါ်လာရဲ့ဒါလိကောအာဂါလိအိပတိကောမိမိဒီကြည့်စဉ်ဉာဏ်စဉ်ဒီအာဂါလိမိမိဉာဏ်မှာအမြဲတမ်းသတ်ဆောင်နေတယ်ပစ္စံဝိဒါကောဘုရားလိုတော့မရဘူးရပါမလားမရပါဘူးဘာသာမဏ္ဍပ်ပြီးလို့ရပါမလားမရပါဘူးကိုယ်ဆောင်ပြီးဆောင်ပြီးလို့ရပါမလားကိုယ်လုံးမှန်းဒီလုံးမှန်းရပါမှာရပါဘူး။ဒါကြီးဉာဏ်ကြီးတဲ့နာခန္ဓာကိုခရားပုလာဆောင်းရုံကြီးပုလာဟုတ်ပါဘူးလား။ဘုံတိကြီးအောင်လုပ်ပုလာဟုတ်ပါဘူး။ပဿံချမ်းသာပုလာဟုတ်ပါဘူး။ယတနာရှင်ပြီးပုလာဟုတ်ပါဘူး။ကိုယ်လုံးမှန်းအောင်ကြီးပုလာဟုတ်ပါဘူး။အဲ့ဒါကြီးကတခဏပေါ့။ဒါတော့မမြင်ဘူးလေ။တို့ခရားကတခဏတော့ပေါ်တယ်မို့လားခါဝရကြီးအောင်ပေးတဲ့လူကြီးသိကြရတာဒီနော်အဲ့တော့စဉ်းစားမယ်နော်အာဒီတော့ဒီခရားကိုပို့ပေးတယ်ဆိုတာမာပြဿနာကြီးရှိနေတာခရားရှိနေတယ်မာရဲ့စီးပွားရေးလူကြီးအောင်ခရားကပြုနေတယ်မာရဲ့အရှုံးလို့ခရားအရှုံးလေးတွေဆိုပြီးတော့ပြည်စုံကအရှုံးလို့ဒီခြံသာမှုတွေကိုအောင်မြင်မှုတွေအတွက်တို့ခရားကပြန်လာအဲ့ဒီအရှုံးလည်းမလျှော့အောင်အဲ့ဒီအမှုလည်းမကရအောင်တယောဒီအမှုရအောင်အများကြီးညံတေလို့လည်းညံအောင်တေပြီးတော့လည်းညံအောင်ခါဝရလေးညက်တဲ့ကြီးအောင်ပေးရခရားတခဏတော့ဘောတာပြေလို့ဓမ္မိုက်တော့ဘောပေါ်ရတာဒီအရဆင်းလာအဲ့တော့ဒကာလောကကြီးတနည်းတေပြီးတဲ့အခါကျတော့မိမိစိတ်ထဲမှာရှိတဲ့ဝိရိယထားတော့လာဘူးလားထားတော့လည်းမလာသမာဓိသမာဝါယမသမာသမာဓိဆိုတဲ့အဲ့စိတ်တည်းသုံးလုံးနဲ့မိထားတာတောက်လာတဲ့ရှင်းရှင်းကိုနောက်ဆက်နေမရှိပါဘူးလားအဲ့ဒါရှင်းရှင်းကဘာလဲတဲ့မိတော့တဲ့စိတ်နောက်ဆက်ကမိတတ်တဲ့စိတ်ဘုဂုဆရာကြီးကရှင်းရှင်းကြည့်ရဲ့နောက်ဆက်လည်းမဟုတ်ဘူးလားဟုတ်ပါတယ်ဘာလို့ခိုင်းတာမိတာခိုင်းတာဘာလို့ခိုင်းတာလဲမိတာခိုင်းတာစင်နာရောစင်နာသူတော်ကောင်းတွေကမိတာခိုင်းတယ်မသိခင်ကျိုးရင်းပြစင်းနဲ့နေတဲ့တင်ထားတော့လေဒီဘုရားခိုင်းတယ်တင်ရင်မိရှုမဲ့တဏှာရှိစိတ်ကိုလည်းနောက်စိတ်နဲ့မဲ့စိတ်နဲ့ရှုပြီးတော့တာခိုင်းတယ်သမာဓိဋ္ဌိကတဏှာကိုမြင်တယ်သမာဓိကပ္ပတဏှာရဲ့ရောကိုသုံးသပ်တယ်သမာကမ္မန္တကတဏှာချုပ်ကြောင်းဒေါသချုပ်ကြောင်းမလုံးလုံးတယ်သမာဝါစာကမ္မအာဇီဝကတဏှာချုပ်ကြောင်းအေးတဲ့တဏှာမိမှအေးတဲ့စိတ်ကလေးနဲ့အတက်မွေးမှုတွေပြီးသောက်တယ်။ကမ္မဝါစာကဘောအရင်တော့ကာမတိတော့မိဘုံကလာလာကဲမိဒေါသကာမဒေါသနဲ့တဏှာကမှာကာရဏနဲ့အမအမောဝေးရတယ်။အခုတော့အမှန်တည်ပြီ။အဲ့လိုပြီးတော့ကိုယ့်ကိုယ်စိတ်ထဲမှာစကားပြောလာဘူးလား။ဒီအချင်းဒီဖရာမှုဒီတဏှာလေးဒီသီလရှင်ဒီလူတော်ကောင်းတွေတော့မအားတော့အမအမောပွဲသွားပြီးတော့မိကြောင့်တဲ့စိတ်မိကတဲ့မညာတဲ့ဒီလူသားကောင်မှအခုမှပြီးပါလားလို့စိတ်ကြီးတဲ့စကားမပြောဘူးလားအာသမာဝါဒဆိုတော့လက်ရှိနေပြီလုံးကြီးပါတယ်သမာဓိတမာမသမာဓိကရှေ့ဤတော်တဲ့စိတ်တနာစိတ်ကိုစောင့်မရှိဘူးလားစောင့်ရှိတဲ့သမာဓိကြီးကမမြင်ဘူးလားဤတော့တနာသည်ရံသူတွေလို့သုံးသပ်ပြီးတော့မလာဘူးလားတနာနတ်ကတနာသိစတနာဒီလို့တော့အဲ့လိုပါချင်တဏှာကအမေပြတဲ့တဏှာကဘောကတဲ့တဏှာဘောဆင်းရပါလားအဲ့တဏှာကအာရသဘောနဲ့အနတ္တဘောအနတ္တဘောလို့သုံးသပ်တာသမာဓိကပါတဏှာကအာရမှာတဏှာကိုမြင်တဏှာကဖြစ်တယ်တဏှာကဖြစ်တယ်အဲ့လိုပါချာပြီနဲ့အဲ့ပါချာသုံးသပ်တာပါပဲသမာဓိကပါအဲ့ဒီစိတ္တိကြီးကတရားနာရင်ပြည်တယ်မှမရှိဘူးလားအပြည့်ဝါးစိတ်ထဲမှာအမေရိကန်နိုင်ငံအုပ်ချုပ်တဲ့သမာဓိကမ္ဘာမှာဘုံကြီးတဲ့ဘုံကြီးတဲ့ဆိုရင်တေယောတတ်တဲ့ယောဂနဲ့ပြီးတော့သူချင်းငင်းချမ်းမှုရှိတယ်လားတော်ရှိမှုရှိပါတော့သူချင်းနဲ့သူနိုင်ငံအိအားကြီးလက်လက်ယရနာကြီးပညာရှိတဲ့သူ့ကိုပြန်နိုင်လေလားကမ္ဘာမှာအချမ်းသာဆုံးကြီးတဲ့ဒီကိစ္စနဲ့တေယီတေယောတေတဲ့ယောဂနဲ့ပြီးတော့ငင်းချမ်းမှုရပါဘူးအဲ့ဒါသူ့ရဲ့ဒီလင်းမုံညာလောက်ဆိုတဲ့တွေ့ပြရနေတဲ့ယောဂကြီးကသူ့ရဲ့တွေးမှတောက်တဲ့မိဘူးတတ်နိုင်လားအဲ့တော့ဒီလိုတတ်နိုင်တဲ့ message တိတ်တဲ့ဒေါ်လာမီလီယံပေါင်းများပါတယ်တင်ရင်းကြီးကြတော့စင်ယုံကြီးနဲ့ကျိုးလေးနဲ့ပွာမသွားဘူးလားပွာပါပါကျိုးလေးနဲ့ဒီ message တိတ်က
北美洋马戏啊，大家伙儿平安平安，长大了嘛？回来吧，大家伙儿平安平安，好比啊，平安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 平那个地方要不给买个花都杀的地方那个人有表演都被高马的一个高度比你的人因为这些大家有那么大无锡的人都在里面不不不这样的一样意思说在我这看那里有但是他的人间的你这么给你了现在这些但是你但不像你啊二人在无锡啊他把一个把戏的戏把你这样的一样的戏戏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 戏阿龙啊，米达多来个，西亚达多来个，三亚三亚个那个，到那个的米亚的桂林话的，黑河话的，那个南京话的，黑龙江话的，那新疆话的，我搞不啦，他们都听米米啦，现在呢，他们过来的嘛，不得，我黑阿龙一代一代那里嘛，娃娃的，好比呢，都来都他的。昨天嘛，大家嘛都有苦，哎，今天嘛嘛不用那样的，好比说，昨天有地嘛，昨天有地嘛，你要不带个，都有嘛的，没嘛的，都没嘛，都到老人家那里，亲戚家里、朋友家里，都阿龙邻居家里去的，都人嘛那个嘛，都好，你要不带个，都妈妈妈妈不用那样的，家那样的，再顶家的。哎呦，我们东西，当年那个别的哪里都不用新鲜家伙了，下来不上去我们公家伙了，啊，农家里我瓜伙了，啊，你也弄不了，不如是俺家把那不如是，都在哪在，都叫那个都民不民，都别的那些，不别的那些是吧？俺家把那不如是的，对的。你也许多保养，家也已经不是已经不现在调戏了，好比啦。啊，现在叫新家房，现在叫家房，对面家房，对面家房不对面。咱们人家现在不对面了。还有一个，有少小的，都在那那那哪里呢？也有少小的，当然了，你往外跑，你那哪里？你那弄哪里呀？偷东来啊！不是不是，到我们新家，我这个不老的，我跟你说，都在那里，少小的嘛，不老的嘛。哎呦，我这个在米家是哪家嘞？三公家家的，还皮家的哦，是吧？皮家阿公生的皮家爷，阿里阿公生的，哪怕嘞阿公那辈辈的，地坑里了，老大爷、老八爷、妈那爷，都搞不了那辈辈干嘛问题？都不在乎辈辈干嘛问题？老大爷、老八爷、皮家爷生的，阿里生的。把握啊！对，第一个看的个，三个看，第二个看，六个看，超过半路站起来看，我眼睛都眼睛都睁不开了。第一个看的个，老家一样，一看那一个是农民不顺，人家嘛，
你当初你也忙了结婚后你我再有你也忙了男人我你也忙了他爸你也忙了人民都能不第二类表地看人物嘛没有无所谓第二类表别的哪下你家的第二类表心有朋友家的可以啦还有地看人物地看一个要的一般要请把的话还有这个什么的地看比较把人物送人家把罗巴量那个价位的罗大量那个价位的马量马纳量把通过价位的我怕了归归你们人家边的二零四几年这两年二零四几年如果我们那边的把路上的地看呀北京用地看嘛的内蒙要的地用地看嘛二零地看的你家是在这儿啊你妈是在这儿谁妈是在这儿你家你家里家他们是搞不好一点都拿在我们人家你跟上我努力了और मां बिया का पालना नहीं पाता तू ते मदा ने तो ये के तो नहीं आवे समाज हो गए दे दे दौ ने नहीं दौ भी डा हो गई ना सिंदारी हो गई ना आले नाना दुनिया में बहुत सो ये हो सी बात उदा वाला मन ये सो ये हो सो सी बात काम में ये मान जत ना मने जा रो सो ये ये हो सो सी बात ये दी का मतलब तो न्यू जाना ना में सी को ये दी हो नहीं जाऊं ना को दो ने ना हो नहीं जाऊं ना कावालों की तो इधर कावालों को नहीं जाऊं ना आज तो थोड़ा तारना का पाम्य मगाऊं ना शिव ना हो आके देना ना इस बार के देना इस बार लोगा माले नहीं ने नहीं ने को खाना ने माले नहीं ने को रोले नहीं ने नारोले नहीं ने दिलोले नहीं ने नावोले नहीं ने अम्येना नहीं ने दिया लो